အားလုံးပဲမင်္ဂလာပါရှင်။ကပလာ channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ခေါက်မှာတော့စိုင်းဆရာမကြီးမဆန္နာရေးသားထားတဲ့ပေါ့ပင်ဂိုင်းဂိုင်းဆိုတဲ့ဝတ်ချက်တော်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဟွန်းတစ်ခါလာလဲကစွန်းရဲ့ကျော်နှစ်ခါလာလဲကစွန်းရဲ့ကျော်ငါ့ဘိုက်ထဲမှာတော့ကစွန်းခင်ကြီးဖြစ်နေလောက်ပြီထင်ပါရဲ့။ကိုရီခဲကစပွဲဝိုင်းလေးပေါ်တွင်တင်ထားသောကစွန်းရဲ့ပကံကိုငုတ်ကြည့်ရင်စိတ်ထဲတွင်မအီမတာဖြစ်သွားသည်။စီကလေးနိုင်နိုင်နဲ့ကြော်ထားတာဆိုဟုတ်တယ်ရဲ့ခုတော့ဟွန်းကိုရီခဲကတက်ပြင်းတစ်ချက်ကိုကြိတ်ရွေးချမိစဉ်မတ်စိတ်များကငပိရဲ့စလုံးလေးကိုစပွဲပေါ်သို့လှမ်းတင်လိုက်သည်ရှင်စိန်များတော့ငပိရဲ့ကတော့ကျဲသလားမမေးနဲ့နောက်ပြီးငရုတ်တီးမုတ်ကလည်းနေသည်တို့ဆရာကြတော့လာပါလိမ့်မယ်တခွာသည်သုံးလေးစိတ်တယောက်ကိုတစ်စိတ်ခွဲတန်းနဲ့စားရမှာဝါပိုက်ထဲတွင်ဟာကာစားနေတော့လေကိုရီခဲသည်စားချင်စိတ်တောက်ချင်စိတ်ကုန်ခန်းနေသည်သူ့ရှာကစီပြန်ဟင်းလေးတစ်ခွက်လောက်ကိုတောင်းတနေသည်ဒါမှမဟုတ်ရင်လဲခရမ်းချင်သည်ငပိချက်ကိုစီဆူဆူလေးချက်ပြီးနယ်ဖက်စားချင်သည်နောက်ဆုံးငပိရဲ့နေစားရစေအောင်စက်သွန်ဖြူပစွန်ချောက်ငရုတ်သီးစိမ့်တို့ရောနောထောင်းကဖျော်ထက်ထားလင်းစား၍ငြိမ်မြည်ထင်သည်သူ့ဆရာအဖြစ်တင်းင်းသည်ပြော့စစ်စီကလေးနှင့်မတ်ချစ်စုတည့်တည့်ကလေးဆိုလေပြောရင်းဆိုရင်စားလိုက်တာကိုရီခဲကတွေ့ရင်တရွေးကိုမျိုးချလိုက်မိသည်တရင်သည်ပေါ်နေသည်မှကြာပြီဖြစ်တော်လဲမတ်စိတ်များကတခါမျှဝယ်မလာဘူးသေးပေအမေကလည်းဗျာကစွန်းရွက်ကိုဘာလို့များဒီလောက်ကြိုက်နေတာလဲမသိပါဘူးနေ့တိုင်းနေ့တိုင်းကစွန်းပြီးကစွန်းပဲဆယ်နှစ်ကြာကြာရှိပြီဖြစ်တော်သားအကြီးကောင်မောင်တန်ချောင်းကသမင်းဝိုင်းတွင်လေးလေးတွဲတွဲဝင်ထိုင်ရင်းညင်းညင်းညူညူပြောသည်ကစွန်းရွက်ကဗီတာမင်ပါတယ်နင်ပါသည်လို့လဲအမေဗီတာမင်တွေကလည်းဒီလောက်စားနေရတာတော့ကျွန်တော်တို့မှပိန်လို့အလက်ကောင်ကသူ့လက်မောင်းလေးကိုမြှောက်ပြရင်းတွားချိုးပေါက်လေးပေါ်အောင်ရဲနေသည်တော်စံဗီတာမင်ဆိုတာအားသာရှိတာအစီတိုးတာမဟုတ်ဘူးနင်ပါသည်လို့ဝင်ရှိနေတာလဲဟင်နှုတ်ရည်စကားတက်လို့တော့အလက်ကောင်ရဲ့ပစက်ကိုမဆိုင်များကဗီတိုအာနာနဲ့ပိတ်လိုက်သည်ထို့နောက်ကစွန်းရွက်တစုံကော်ကသူ့ပကံထဲလှမ်းထည့်ပေးသည်ယော့စားချင်စားမစားချင်လည်းနေအဲ့ဒီကစွန်းရွက်ကြော်ကိုနေမစားလဲကြံနေမယ်တော့မထင်နဲ့စားချင်တဲ့သူတွေမှပြည့်လို့ထမင်းကိုငပိရဲ့ကျဲဆန်းကအာရပါရစားနေတော့နှုတ်ညာကောင်ကိုအားကိုးစွာလှမ်းကြည့်ရင်မဆိုင်များကခက်တင်တင်ပြောသည်နှုတ်ညာကောင်ကအစာကောင်သည်မည်သူမစားဘဲကြံကြံလှမ်းယူပြီးသူ့ပကံထဲလောင်းထည့်လေးရှိသူဖြစ်သည်သူမစားဘဲကြံမစားရတော့ခွေးပေမခမရမှာတော့အခုတော့အငတ်ဘေးကြီးပဲဇက်တိုက်ဆိုင်နေတတ်သည်ကိုမတ်စိန်မြသတိထားမိသည်တခါတလေများဘဲဥလေးကြက်ဥလေးကြော်စားမှလားအမေရအောင်မကိုတော်လေးဘဲဥကြက်ဥများရှင်ကပေါ်တဲ့အောင်မင်းနေလို့လားငါမှုသုံးမှတ်ခင်မှတ်နေလားဒီလိုဆိုငါကြော်အမလေးလေငါကြော်စားချင်ရင်နေငိုတော့ငါဘာလို့ငါဘိုက်ထဲဝင်လာရသလဲအနာထပိန်ကတော်တို့ဇောတိကကတော်တို့ဘိုက်ထဲဝင်ရတယ်ဟဲ့ကလေးကစားချင်တာတခါတလေများလဲလှုပ်ကြွေးစားပါလားမိမရစေးဘောလေးကလေးတငုံငုံဖွာနေတော့ကိုရီခဲကလေပြပြော့လေးနဲ့ဝင်ပြောတော့မတ်စိန်များသည်ကင်းအကိုက်ခံရသူလို့စက်ခနဲဖြစ်သွားသည်ဒီမှာကိုရီခဲကြီးကျမကအမိပါကို့သားသမီးကိုဘယ်သူကမကြွေးချင်မဲရှိပါမလဲရှင်ကသာလောက်အောင်ရှာပေးစမှာကျမလက်ထဲငွေတွေအထက်လိုက်ထည့်ပေးစမှာဟင်းတနေ့တမျိုးမရိုးရလေအောင်အမျိုးမျိုးချက်ကျွေးစမ်းပါမယ်ကဲမဆိတ်များကလင်တော်မှာကိုရီခဲအားစိန်ခေါ်တော့အကြည့်နှင့်လှမ်းကြည့်သည်ကိုရီခဲကတော့ဘာနာရေးဝင်ကြီးဤအစီရင်ခံစာကိုမကြားလိုဟန်နဲ့ဆဲလိတ်ကိုဖိ၍ဖွာသည်ငပိရဆိုရင်လဲပဇွန်ချောက်လေးကြက်သွန်ဖြူလေးနဲ့ပြစ်ပြစ်ကလေးဖြော်ရင်ကလေးတွေကြိုက်မှာပါကလေးတွေဘန်းတင်ပြီးသူကြိုက်တီကိုပြောသည်သူ့အတန်ကခတ်တိုးတိုးခတ်ပြပြနှင့်တိုးညင်းနေတော့လဲဒေါသထွက်နေပုံရသည်သူ့လက်ထဲမှာကျွေရတုတ်တန်စုံကိုတန်စလုံးထဲသို့ဒေါသတကြီးပြစ်ထည့်လိုက်ရတန်ကိုတန်ချင်းထိခဲ့၍ဒန်းတန်းဟုကြဲလောင်စွာမြည်သွားသည်ဟင်းအမေတော့အဖေကိုချဲတော့မယ်အလက်ကောင်ကထမင်းစည်များထဲတွင်ရောနှောနေကမျက်စာပြစ်နေသောစပလုံးများကိုရွေးမထုတ်တော့ပဲအကုန်လုံးကျုံပြီးပစက်သေးတို့ထည့်သည်ပကံထဲကထမင်းမြမြကုံမှထမင်းဝိုင်းကမြမြခွာနိုင်သည်ထမင်းဝိုင်းကမြမြခွာနိုင်မှအမေနှင့်ဝေးရသူမြမြရောက်မည်ဟွန်း
အမေကကောင်းတာမဟုတ်ဘူးအဖေကိုမကျေနဲ့ရင်အချောက်တိုက်ဘေးလှည့်ပြီးရန်ရှာရောဘေးကင်းချင်ရင်ဝဲဝဲနေမှာသူ့လိုပင်စိတ်ကူးမိကြတော့အကြီးကောင်နေနှုံညာကောင်ဒီလေသမင်းကိုခတ်တွတ်စားပြီးခတ်မြန်မြန်ထပြေးရန်တာဆူနေကြသည်ခလေးတွေမတိတတ်ရင်ထားပါတော့အခုတော့အဖေကပါတမျိုးပစွန်ကြောက်စားချင်ရအောင်ရှင်ကရှင်ကိုရှင်ဒေါ်လာရှာနိုင်တယ်လို့များထင်နေလို့လားဟင်ဒေါ်လာမရှာလို့ငပိရေဖြော်လောက်ပဲပြောတာပေါ့ကွာကိုရီကဲကလည်းခက်ဆက်ဆက်ပြန်អော်သည်မတ်စိတ်များကိုမကြည့်စဘူးခက်ဆူးဆူးပြန်ကြည့်ကာအာခံလိုက်သည်ဒီမင်းမယူနေပြီလားမသိဘူးတစ်ခါလာဒေါ်လာနှစ်ခါလာဒေါ်လာသူ့အသက်များငယ်အောင်မဲ့ချော့အောင်မဲ့ဆိုရင်ငါ့ကိုပြစ်ပြေဒေါ်လာသမားနောက်လိုက်ပြေမလားမသိဘူးဟုတွေးရင်ဒေါ်သာထွက်နေသည်စံစေးစီစေးရှင်တိတယ်မဟုတ်လားမဆိတ်များကစံတိုင်းကိုစတင်တုံးကတိုက်စစ်စင်သည်တနေ့တနေ့စံဘိုးကြီးပဲဘယ်လောက်ကုန်နေလဲရှင်တိရလားဟောဟိုမှာရှင်ကြီးကြောင့်လူဖြစ်လာတဲ့တတဝါလေးတွေကငါးကောင်သူတို့မွေးထားတဲ့ခွေးပိန်မကတကောင်ကျုပ်တို့လင်မယားနဲ့ပေါင်းတော့ခုနှစ်ကောင်အဲအဲခုနှစ်ယောက်နဲ့တကောင်ခွေးပိန်မဟူသောအတန်ကိုကြားတော့အိနာဖေးလှေကတိတွင်ဝတ်ကမှိန်နေသောခွေးပိန်မကမတိမတာမျက်လုံးကျဲသွားသည်ခေါင်းထောင်ပြီးအမီးကိုတစ်ချက်နှစ်ချက်ရမ်းလိုက်ရသူ့ဘေးတွင်အဝတ်ရုပ်ကလေးပိုက်ပြီးငုတ်တုတ်ကလေးထိုင်နေသောအလမ၏လက်မောင်းကိုဆက်ခနဲဆက်ခနဲရိုက်မိသည်ဟဲ့မိဘငင်းငင်းလေးစံဒီမှာကလေးနိုးသွားမယ်အလမကပုံမှန်မကြားလာသောအဝတ်ရုပ်ကလေးကိုပုတ်ကအိုးအေးအေးအိပ်ပါညီမလေးရဲ့ဟုချော်သည်သူကအဖေနှင့်အမေရံပွဲကိုတွေ့ဘူးလားပြီမို့လုံးဝစိတ်ဝင်စားသူစိတ်ကူးတဲ့မှသူစားချင်သည်များကြားဖူးသည်များကိုသာသူ့ရုပ်ကလေးအားကျွေးရန်လုံပန်းနေသည်ညီမလေးစာရင်နွားတို့တောက်လေ။အိုးနွားတို့မကြိုက်ဘူးလား။ဒါဆိုရင် over တင်းတောက်နော်။မမဖြော်ပေးမယ်။အဲဒီစံကိုသမီးဖြစ်အောင်ချဲ့ရတဲ့မီးသွေးစေးရောရှင်တိရလား။သမီးအတန်ချွတ်ချွတ်ပြော့ပြော့လေးကသူ့အမေဤဒေါသတန်ကြံ့ကြံ့နှင့်ပြန်ထွက်လာသည်။ကိုရေခဲစီကတော့ဘာတမ်းများထွက်မလား။သမင်းကုံသွားပြီဖြစ်သောအလက်ကောင်ကသမင်းဝိုင်းမှအရင်ဆုံးထပြေးသည်ပကံစေးသောနေရာတွင်လက်ကိုရေကလေးတစ်ချက်နှစ်ချက်ပတ်စီကအိမ်ရှိခန်းသို့ခတ်တုတ်တုတ်ရှောင်တိန်သွားသည်အမေစားတယ်ထိုစင်တွင်သုံးနှစ်မပြည့်တတ်သေးသောအငယ်ဆုံးကောင်ကမီးဖို့တဲလှမ်းဝင်လာ၍ကိုရေခဲကန်ကောင်းသွားသည်တိုက်စစ်မှုမတ်စိန်များသမင်းစားကိုဆွဲကာတားငယ်ကပူစားသည်စာရင်စားလေတာရဲ့မဆိတ်များကပိန်မြောင်မြောင်သားထွေးကလေးကိုဂယုနာပိုတက်သည်အကြီးများကိုဟဲ့ကောင်ဟဲ့ကောင်မနှင့်နှုတ်ကြမ်းလေးရှိတော်လဲအငယ်ဆုံးလေးနှစ်ကြလင်းလေတန်ကနှစ်ပတ်သုံးပတ်လောက်ယော့သွားတတ်သည်ကစိုးရစားခြင်းဘူးဒီလိုဆိုအာလူစားမလားအမေမီးဖုတ်ကျွေးမယ်စီများကြီးစမ်းပေးအေးပါဟဲ့အေးပါမဆိတ်များကစီတိုင်းစံတိုင်းမီးသွေးတိုင်းစက်ပြတိုင်းတွေကိုဒရဆက်သုံးကတိုက်စစ်စင်ရန်တတိမြရတော့ပဲချင်းနှောင်းထဲမှတလုံးထဲကျန်သောအာလူးကိုလှမ်းယူသည်ထို့နောက်မီးအရှိန်မတည်သေးသောမီးဖိုထဲသို့ပစ်ထည့်လိုက်သည်အာလူး50သားကိုငွေအစိတ်ပေးပြီးသူကိုယ်တိုင်ဝယ်ခဲ့ရသည်မို့ကိုရီခဲကအာလူးစေးကိုတည်သည်တင်ချာမတော်လှတော့လဲငွေအစိတ်ကိုအာလူး73လုံးနှင့်စားကြည့်ပြီးအာလူးတစ်လုံးကိုငွေ2ကျပ်လောက်တန်ချောင်းသူတည်ထားပြီးဖြစ်သည်တနေ့တုန်းကအာလူးကိုအချင်းစီကြံရေကြံလေးချက်ပြီးမဆလာလေးအုပ်ပေးတော့ကတော့စားလို့ကောင်းတာသူလည်းတတ်သမျှမှတ်သမျှတော့စားကောင်းအောင်ချက်ရှာပါတယ်လေအာလူးဟင်းလေးကိုသတိရမိပြန်တော့ကိုရီခဲကစိတ်ကပျော့ကျသွားသည်သူတို့တတွေစားနေသည်ကိုတပြုံးပြုံးနှီးကြည့်နေပြီးသူကိုယ်တိုင်ကျတော့အကျဉ်းကြံလေးများကိုပကံနဲ့ဆုထည့်ပြီးနယ်ဖက်စားခဲ့သောမိမကိုတနာသွားသည်အမေပဲဟင်းမချက်တော့ဘူးလားသူ့အမေမျက်နှာပြော့နေတော့အကြီးကောင်ကြီးကအခွင့်ကောင်းယူကာပြောသည်ပဲတွေကဈေးတက်တယ်တန်ချောင်းရဲ့နောက်ပြီးမီးသွေးတိတ်ကုန်တာဟိုတကာတုန်းကကလပ်ဘဲကိုစိတ်ယိုးနဲ့ချက်တုန်းကစားလို့ကောင်းလိုက်တာဗျာထိုနေ့ကလည်းသူတို့တအိမ်လုံးထမင်းစားမြင်ကြသည်ထမင်းကိုပဲဟင်းဆန်းပြီးအားရပါရစားလိုက်ချင်းစီရိုးဆုံးလိုက်နဲ့တပြော်တပါးကြီးဝိုင်းဖွဲ့၍စားခဲ့ကြသည်သူတို့တာမကမိပိန်မှာပျော်ခဲ့ရသည်ကိုအားလုံးမှတ်မိနေသည်ချင်းစီကုံကပြောင်နေသောအယုံများပင်ဖြစ်တော်လဲမိပိန်ခမသမက်တမောနှင့်ကပ်၍မစုံနိုင်အောင်ရှိခဲ့လေသည်မှုေးလိုက်တာအားလုံးမိဖုံနှံကတင်းပြန်လာသည်ကိုရီခဲလဲထမင်းပိုစားလာသည်
Eri behili mia kuni sala yayin. He. No nya ganga ba win dioro, masse mia miana atange nyo dadi. Say chinzi gale de kadali ma yara ha. Naga atamoebe a yojibe widow, kalagale yanchi yelamati. Masse mia ga now set to esagago samabiobe, yalai dole, say garo samatuibe menina. Ho wawa and di jiga nidai matari ama. Do a ma queen along she did it. Aimbo a meda a meo matinchelo, say you were wejurare who, galaga a yele swabioro, massemia say you pupumia gong eji ye. Do queen agong a dejubi, bo man akling agong a de young limitima ye who, shesano say the one ne one ne kayadi. He, a me, alu. A diga nakango, shopwa loga odi. He, alu, alu. Go ye gaga le me po go len yo toga odi. Amle do, go ma bi. Do kaka and nango, yakuma, drita, me bi, massem yap yaya ketwadi. Minya nick a mangana yato light do, me do ne do, a lonely the longa, me bo de ma late to a laddi. Dwaba bi do, samia robabu. Massem ya say len yin yo so as ye yodi. Are you same? He, are you same? A sene a ye ye go chachin the bob out dodo on his own ganga, mume me piladi. Satimanin ero, did the low meshida. Go me diet, cozunya gownily. Junya gambu, are you? A me conjumelly, no? Conjune, are you? Tamin going a beauty the long way jimmy die. Hey, beauty sabu, are you same? Oh, mashiba busoma. Are you? He, are you? Hey, go ma be so ma. Are you bet I day? Anges on gong chego sangang odi. Massa mia lego, the dui suye, meepo be young nido alugo, gau kindi. Akone maga, me do it the wet pinne be mo, quae jisia be mlo. Samia rojang delay ya ye, say lenye, say le doga. Do wadana a dine day I can shatin say boladi. Are you tello be? Mashido babu so ma he. Sa ma be, are you? Sa sa, eri ma midwe don pine bisa. He, era sabu, a te are you? Keha, era alu te be. Masse miaga say matena no be, ange gong jogo, piangane chadi. A yay don mago, miachimapia, a gay cani don no nya ganga lindi. Dupe lamalami, teme why my lamase be tap ye rodi. He ho gong. Let me say, bear tap ye dale. Ning ayo, jigong jimane, could he summer be de bula? Sachin talk chains would leap on a bee. Alu do ya jin a dea can go, chachin do it daro, massay miaga a jigong y job bingo, the sette yadi. De jigong a say you bear him go, danda a sap on a yu, do na count he do ba, masalana goosepi, me worema alu go, me doya chin pity who, that malai be. A jigong jigo, boma a jiji daga, gown the chet takaudi. Nimali, over din dabi ye, game mosaya or no? Oh, Tamisa villa. Mama jata chatare. Hora ga jata, hora ga wata. Hora ga bazundo jile, nimali ye. Jogo dodo a jigong ga, Tamin wine ma a lin a mere tabidi. Dodo, pinhang gongo, clo di me be, had to lemma da pietasi. Alamago went I me thee. Do a doing it to G Nuni do alamaga, a chene a yayago, bahma, same winsa. Do a go a mojiga, a yokali town yabi, tamensa pity. Ho, Nimali. Dimago gojila nevi. Tamensa ya uncolli. Bazono ji chadelo. De, a jede, di juma click at the mount. Say do nido a jiganga, a wee yokali go sound you don't like thee. Alamai gango de chatu bi, gogo jiga vitamin kusunya dui, awa sake biha hu bioga, mebo de ma toche din chatali rodi. Eh, tanjang lo de. Alama gango boye, ngome mene odi. Dodo, do go me do ma kayumasai am. Do mekin dosi miaga tang ego gauchiga, de de hu atama mani chodi. Do pakin uye gegaro, me jani do alule go quebi, a duenali miago, three jiswane chitonidi. A penny a mega kayuma side dole, quema bimbingamu, a lamali go tana hantudi. Amigo de lolo yanye, nyana go shan ni lanyu yeti.
Tuasa ha, tuasa. Tusha so so jigo shang de yin, a lama ga mi bay a, lega boma a den don chalidi. Alaga kwe soma. Nye jibo do kwe ja ja da do, mi bay kam yamaro. Ba pilo pito man di lai bomia. Dugo nilo minte, jini do a lama a mojiga, na jin swan it again gay onidi. Oh, se show yale a teddy kwe maga let again gay ne. Massay nyakabe tanko ni loe yu baldi. Nearing woka on a dog, quabe maga, a shan a dine ne mamado. Dodo, do la gamadero, bimma mat, the twa lout lue dodi. Dodo, quay maga, do go, die it till I the low, gang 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 ni obiandi. Hey, quay na ye, quay so my ye. Palo di la gang yarale. Massay nyaga say do down so on it all di. Piesia, cassia, lena go tasha ye, me bay gang ya chin de ya kango, say te ma doin it di. Maybe Bazang Gayare. A lama yellow Gayare. A lama Bazang Yayare. A jigong tulo yayare. A jigong Bazang tu yare. A meji kaulo tu yare. A meji Bazang kau. Eh? A meji Bazang kau ya. Kau ya. Masay miai a duiga shisamadwabe ting on eddy. Go ye gegaro chito yi yadamya alu a duenda limiago. Dang a basate kumbi lai. Kaleri let the nabari ha who cut do do pure lady. Hokeva she, dinale mabe, size yamaji masana yi da tare. Baubin gang gang sore with two dolly, be so lo dova vishay, nasin be a dread jesu de mare.